าในเงามาสิอานาตินลาระนั่นเนี่ยจอชิลาระเนี่ยมั้ยในเงี้ยสีบัวยีลูมุยีชินีดีก็เลยตะนี่แท้ตะนี่ปู่โมซูยวลานี่บาระနိုင်ငံတော်ဝန်မှာလဲစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေအပါအဝင်ဒေသကာကွယ်တပ်ဖွဲ့ PDF တွေကြားတိုက်ပွဲတွေကလည်းပိုပြီးပြင်းထန်လာနေပါတယ်။နိုင်ငံရေးမတည်ငြိမ်တာကြောင့်ကုန်စည်နှုန်းတွေမြင့်တက်လာပြီးပြည်သူတွေရဲ့စားဝတ်နေရေးအပြင်အလုပ်ကိုင်ရှားပါမှုအခြေအနေတွေကလည်းပိုပြီးကျက်တဲလာခဲ့ပါတယ်။လက်ရှိမှာတော့ကရင်ပြည်နယ်မြို့နယ်တော်တော်များများတွေမှာဆိုရင်စံတင်းကို4000နီးပါးဝယ်ယူစားသောက်နေရတဲ့အပြင်အခြားစီစားတွေကလည်းအဆမတန်ဈေးမြင့်တက်လာတဲ့အတွက်အိမ်တွင်းအတ္တကစီမံခန့်ခွဲနေရတဲ့အင်ရှင်မတူဦးဖြစ်တဲ့နောတူကအခုလိုပြောပါတယ်။ကာလူတော့ပွေတော့ဘာခွန်နေဘကအာအဝနဲ့ကောကောခက်ခဲဘဝပကယ်ဟိကြာမနာရတဲ့ပကပခူအော်မအော်နေနေဒီလေပကပကြည့်ကူရကိုလီတဲ့ပါနေနေတော့ကအော်ပါတော့ခွချီလီချေတပ်ဖေးတမှာကတော့ဘောကတော့ဦးကြည်ပါပမိမာမနာကလေးနေတနီမကနေဖဲခူမအနီမခေါ်မမြေဝီတော့တပ်ပွေခါဒူခုစားဟာတနာလဆက်လာဆက်လာရဲမော်ဒါပါနေဘောပွေအော်ဒူဒေဘောခုနေဒေဘောဘောပွေအော်ကနေကကော့လာစားပါမတပကော့လာစားပါလောတာအတာအဟူကဆောဖိုကလပ်ဖို့မို့ရစ်စင်ဒီအခါနေဦးဒီဒေကလိုဂျီနီအကဝေချာဒူလာဇာနီအဘောဘာမောလက်ရှိမှာလဲကရင်ပြည်နယ်အတွင်းစစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားတိုက်ပွဲတွေကမကြာခဏဖြစ်ပွားနေတဲ့အတွက်ဒေသခံပြည်သူတွေအနေနဲ့လဲစိုးရိမ်မှုအောက်မှာလုံခြုံစားသောက်နေရပါတယ်။မိသားစုစားဝတ်နေရေးအတွက်ပိုပြီးခက်ခဲလာတယ်လို့ဒေသခံအမျိုးသမီးတဦးဖြစ်တဲ့နော်ခုဆဲကအခုလိုပြောပါဗျ။တက်ကောတက်ခဲဘောခုနေနော်တက်အော်တက်အော်ဘောခုနေဘောဝဲဟိဘူကောဘောမေဘောအိုဒါလတော်ကြီးနော်တက်ကောတက်ခဲဘာဘွာနော်ကပွေအော်ဒါပစီအော်ဒါအိုစီဘာအခုတနေဘာခုအဟပွေဟာဒီအတာတော့တလာဖို့ဘာခုကလက်တိကလို့ဒီပေါ်ညာဖို့လည်းပဲကြည်လည်းဘောချာနေအခုနေတကောတခဲဘာဝတို့မနော်ပိုးလတော်ခွေတခွေတကြည်လည်းဘခုအခုအတော့တစီလည်းဘပွေအပွေအတော့တနေလွတ်လွတ်ပါခုနေဘာတဘလတော့ဘာကွာလို့ပိုးစားချီလည်းအဘတကြီးပါတော့ဘာခွေလို့ခွေတော့ဝိဒဘမခုခွေခုခွေဝိဒဘပလောကေဗမာလေးကြီးချနေလက်ရှိမှာလဲစစ်အာဏာသိမ်းပြီးရဲ့နောက်စစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်တို့အကြားတိုက်ပွဲဖြစ်တိုင်းစစ်ကောင်စီဘက်ကလက်နက်ကြီးတွေလေယာဉ်တွေဘုံကျဲတိုက်ခိုက်မှုတွေလုပ်လာတဲ့အတွက်အဲ့ဒီဒေသကပြည်သူတွေဟာဆိုရင်ဝင်ထွက်သွားလာဖို့မလွယ်ကူတော့ပဲကုန်စည်နှုန်းတက်တက်တန်မီးပြတ်တက်တန်စစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုဒဏ်တွေကိုပါကြောက်လန့်နေရတယ်လို့ဒေသခံအမျိုးသမီးတဦးဖြစ်တဲ့နော်ဖိုးဝေကပြောပါတယ်။လာဟိပူခွားဘူးနီနာတာကောတာခဲဦးရလဲတာပွေဒူရနေတဲ့နော်နော်နေပပွေအနေတဲ့နော်နော်နေပပွေတနီမာနော်ပိုးဒါလည်းဟိပူခေါပူပဖော်တီအပဘကောဘကောလပဖို့ကောဘာဒီလေပကကြကောဘာဒီလေတကတမျိုးတကမျိုးဟူတာဒပွေဒူသောတာတောတာပွေဒူရကောမီလာခုနေပကဲတဖောအမေလည်းဟိပူခေါပူမေမောလဖောမေကနေပဘာခုလေတီကျလေတီကျဝိဘလနေဘဘဖောအော်ဒီတော့ပဖို့ကောဘာဒီတော့ပကချာကောဘာတော့ဘဘကိုကလစ်စလတာဖောတီအပူနေလတာစုကိုစာရောဘလဘလတော့တာစုမစာလတော့ဘလဘလတော့ဘလဘလနေကလဖို့ချေဖောလပကပီအနေတူဘာနေတော့ဘဘခုအော်လောလပအိုနေမတဲ့ချေတမေဖောဒပပီအော်တော့ပဒူအပဖို့တူလပမေပမမင်းနေကတော့ပလောကေပောဘာဘာကောကောခဲခဲဒီနေလောလက်ရှိမြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့အမျိုးသမီးတွေဟာလုံခြုံမှုမရှိတဲ့ဘဝမှာနေထိုင်နေရသလိုအလုပ်ကိုင်ရှားပါမှုတွေအပြင်စားဝတ်နေရေးခက်ခဲမှုတွေနဲ့လည်းကြုံတွေ့နေရပါတယ်။တိုက်ပွဲဖြစ်တဲ့တိုင်းသားဒေသတွေမှာအမျိုးသမီးတွေကတော့အမျိုးမျိုးအနိုင်ကျင့်မှုအကြမ်းဖက်မှုတွေနဲ့ရင်ဆိုင်နေရတယ်လို့အမျိုးသမီးအရေးလုံခြုံနေသူတွေကပြောပါတယ်။စတော့ခဲနေပမှုပမတဲ့ဖန်နေဘကွာဆယ်မဲဘာတကဝတော့တကောတခဲโอ้กลือกลือละมะนะเออตนนเนบ่ที่บาระละปมุปมะเสดผะเนขบรละอะวะเตเนตัวละตะสติมานะตะมาสามาปิยเวโดปมุพุทธะละตะเนตนนเนเปโอปฏิวาระละตะมาตรอดปาบะคะละตุฉิมุขะจิตะโอสิกะเวเมโดปมุปมะตนนนมะนะအကေတနနနေဝစီခပလဘုခပုစကတူပါရ
ตัสติมันดตัวเสกโนโคโนตะตาตาสุสุขอกรรมเนาะสุขวดาเดอเคเคนีสุวาระทิโลกอบุมเนาะทิโลกอบุตาโลตาโลตาตามตมุดคือคนเนาะผมมอตมโนเนวันเตปะคือตุมิฮับโลโอสุขอดอตุได้เลเลบาฮาโอเปปโอได้เลเลเอาไว้เราตาคือมีครับร้อนเราเนี่ยอุศิกเวเนาะภายในเวก็น่าพูดแบบที่ว่าศิกเวเนาะလက်ရှိမှာတော့ကင်ပြင်းနယ်မှာရှိတဲ့အင်ရှင်မအများစုတွေကတော့ရခင်ကလိုအစားအသောက်တွေပေါပေါများများအသုံးမပြုနိုင်တော့ဘဲခြွေတာပြီးစားသုံးနေရတဲ့ဘဝအရောက်နေကြပါပြီ။ဒါပြင်မိသားစုအနေနဲ့အာဟာရရှိရှိချက်ကျွေးဖို့စီစားစက်သွန်အချို့မုတ်တွေကလည်းအရင်ကလိုများများအသုံးမပြုနိုင်တော့တဲ့အပြင်ဟင်းချက်ဖို့မိသွေးကိုတော့အသုံးမပြုနိုင်တော့ဘဲချင်းကိုသာအသုံးပြုပြီးထမင်းဟင်းချက်နေရတဲ့ဘဝအခြေအနေရောက်နေကြပြီဖြစ်ပါတယ်။